share video မှာဒီအချိုးစားတွေယူပုံယူနည်းတွေအကုန်လုံးပြောပြပြီးပါပြီခုခဏကိုတွေထည့်သွင်းရေးဆွဲပါမယ်ဒီပုံကတော့လမ်းလျှောက်နေတဲ့ပုံပါ1 2 3 4 5 6 9 10 9ဟောနော်ဒီဟာတစ်မှာပါတစ်နဲ့နှစ်မှာပါရှိရ3မှာပါရှိရဆိုတာအကုန်လုံးမှတ်ထားရပါမယ်နော်ဟုတ်ဒီနံပါတ်5ကခါရှိရနေရပါဒီနံပါတ်5ကနေဒီနံပါတ်3ကပခုံးရှိရနေရပါနော်ဆက်ပါမယ်နည်းနည်းဖောင်းလေးဆက်ပါမယ်နော်အရန်လဲဖောင်းစရာမလိုပါဘူးပထမဆုံးဒီကေတော့စပိုင်းမဆွဲဟောပါတော့အရန်ဖောင်းတော့မှာဆိုရင်ဒီလိုမြင်းပေါ့နော်မြင်းဖွားလေးဆွဲပြီးတော့တွေ့အပေါ်ကနေပေါ့နော်လိုက်ဖောင်းပေးပါဟောနော်အရန်လက်လို့ဖောင်းစရာမလိုပါဘူးမတိမတာလေးပဲဖောင်းလေးလုပ်ပေးပါဒီဟာလဲနဲ့ချိုင်ဒီအတိုင်းပဲနော်ချိုင်ဝင်ပေးပါဒါလည်းအရန်ချိုင်စရာမလိုပါဘူးနော်ပြီးဒီတင်အတိုင်းနဲ့ဒါလည်းသူပဲနဲ့ဖောင်းပြီးပါနော်ဒီဘက်ကိုဒီလေးโอเคဒီအောက်ပိုင်းပြန်ဆွဲပါမယ်6ကတင်နေရ9ကဒူးကောင်းနေရဟောနော်ဒီအလေမြင့်ပထမဆုံးအခြေခံပတ်တန်ဆွဲနီးဟောနော်ဒီအလေမြင့်ကနေဟောနော်အခြေခံပတ်တန်ဆွဲနီးဒီအလေမြင့်ကနေဟိုဘက်ကို1 cm နော်ဒီအကွာဝေး1 cm ဒီအခြေခံအလေမြင့်ကနေပြီးတော့1 cm ဆွဲပါမယ်ပြီးဒီဘက်ကို 0.5 ဆိုတာ5စိတ်ပေါ့နော်5စိတ်ဖြစ်ပါတယ်တစ်လည်းမရောက်ဘူး 0.5 ဆိုတာ2 3 4 5စိတ်ဒီလောက်ထိပေါ့နော်5စိတ်ဖြစ်ပါတယ်ဒီက1 cm ဒီထက်1 cm အကွာဝေးက1 cm 0.5 ဆိုတာဒီတဝက်1 cm ရဲ့တဝက်ပေါ့နော်5စိတ်ဒီဟာဖြစ်ပါတယ်5စိတ်ယူပါမယ်ပြီးရင်အစပိုင်းမို့လို့ဒီပေါ့နော်လက်တန်းမဆွဲနိုင်သေးရင်ပေရနဲ့ဒီတင်ကနေပြီးတော့ဒီထိဆက်ပါမယ်နော်ပြီးရင်ဒီဟာလေးတူပဲဆက်ပါမယ်ဒီတွေ့အလေးမြင့်ကနေဒီအမတ်အထိနော်โอเคပြီးရင်ဒီမှာချွန်လေးဖြစ်နေတာတင်းကလုံးယူဖြစ်ချွန်နေတာเนาะချွန်နေတဲ့နေရာမှာဒီနားမှာပြီးတော့နည်းနည်းပြန်ပြီးတော့လုံးအောင်ပေါ့เนาะပြန်ပြီးတော့ဖြည့်ပေးပါမယ်အဲ့ချိန်ကျရင်လုံးဝအချို့အစားကိုအတိအကျအတိုင်းယူစရာမလိုတော့ဘူးเนาะမြင့်ရဲ့ modern ရဲ့တင်လုံးကိုလှအောင်ပဲကိုဘာသာကိုဆွဲပေးရပါမယ်အချိုးစားတွေအတိအကျမလိုတော့ပါဘူးနော်ဒီဘက်မှာရောနေဖြည်းလေးဆွဲပေးပါမယ်ပြီးရင်နံပါတ်8ခြေမျက်စိမှာဒီအလေမြင့်ကနေဒီဘက်ကို 0.5 ဒီအလေမြင့်ကနေဟိုဘက်ယူပါမယ် 0.5 ယူပါမယ်5စိတ်ယူပါမယ်5စိတ်ယူပါမယ်နော်ဒီဟာကိုဆွဲထားမယ်ပြီးတော့လိုက်ဖောင်းပါမယ်ဖောင်းပြီး
ပြန်ပြီးတော့ပြေမယ်ပြန်ပြီးတော့ခြိုက်ဝင်မယ်ဒီအမတ်ထိเนาะဒီမှာဒီအလေးမြင့်ထိယူပါမယ်တော့เนาะဒီအမတ်ထိယူပါမယ်ပြီးရင်ဒီဘက်ကိုနဲ့ဆောင်းမယ်ပြီးလို့ပြန်လုံးမယ်ဒီကနေပြီးတော့ခွက်ပြီးတော့ပြန်ယူမယ်เนาะဒီလိုဒီကြားကနေဒီနားကနေမယူเนาะဒီအဝိုက်ကနေယူမယ်ခွက်ပြီးရယူမယ်ပြီးရင်ပြန်ဖောင်းသွားမယ်ဒီအတိုင်းပဲလိုက်ဖောင်းပေးပါပြီးဒီနားခြိုက်တဲ့နေရာမှာပြန်ပြီးတော့ခြိုက်မှာပြီးခဏတော့ဒီ 0.5 ပေါ့နော်50မှတ်ထားတဲ့နေရာမှာပြန်လုပ်ပေးပါเนาะရမယ်เนาะဒီခြေတလုံးကိုအရန်လည်းမကြီးစေနဲ့အရန်လည်းမသေးစေနဲ့ပြီးရင်ဒီဘက်ချမ်းကခဏတော့လို့ဒီလိုသုံးချောင်းနေအရင်လှုပ်ထားမယ်ပြီးရင်မြင်းပေါ့နော်ပြီးရင်တပြီးကွေးမယ်နော်ပြီးဒီနားလောက်ကြိုက်ရက်လိုက်မယ်လမ်းလျှောက်နေရဲ့ပုံမို့လို့ခြေထောက်တစ်ဖက်ကနောက်မှာရောက်နေမယ်တစ်ဖက်ကဒီဘက်တစ်ဖက်ကရှေ့ရောက်နေမယ်နော်ဒီခြေတလုံးကနေကြီးနေပြီပြန်ပြင်မယ်နော်ဒီလောက်ထိရက်လိုက်မယ်ပုံစံရပါမယ်ဒီဘက်ခြေထောက်ကနော်ဒီအကောက်ဝေးက1 cm လောက်နော်1 cm လောက်ယူပါမယ်ရန်လည်းမကြီးစေနဲ့ရန်လည်းမသေးစေနဲ့အစပိုင်းမဆွဲနိုင်ဒီကနေပြီးတော့ဖြောင်းပြီးတော့ဆွဲပါနော်ကားရမယ်နော်တက်အဲ့လိုမဆွဲပါဘူးတက်မဆွဲပါဘူးကားရမယ်ဒီကွာဝေးကို1 cm ယူပါမယ်ဒီဘက်ကိုချွင်မယ်ပြီးရင်ဝိုက်မယ်နော်ပြီးခုနောက်ခြေတော့ကြံရဲ့နောက်ခြေတော့ကိုဒီကနေပြီးတော့ယူမယ်ပြီးရင်လိုပြီးတော့ဆောင်းယူမယ်နော်နောက်ခြေတော့ကဒီဘက်ရောက်လာပြီးရင်ဒီမှာခြေမျက်စိထည့်မယ်ခြေမျက်စိကအိုးပုံစံလို့ပြောရနော်ဒီတိုင်းပဲလိုက်ထည့်ပါပြီးအခုမြစ်ယူဒီကနေအပေါ်ကနေချဲဝင်မယ်ဟုတ်မယ်နော်ပြီးရင်ကဒီနံပါတ်4မြင်းပေါ်မှာနော်ရှာမယ်ဒီရင်ကိုအရန်လဲမသေးစေနဲ့အရန်လဲဒီလောက်ပေါ့နော်ဒီအကွာဝေးပေါ့နော်မသေးစေနေပေါ့နော်ဒီထိတက်မရောက်ဘူးဒီကနေပြီးတော့ဒီသူကတိတ်လေးဒီလိုတိတ်လေးဆွဲထားတယ်အဲ့လိုမဟုတ်ပါဘူးဟောနော်ဒီအလေးမြင့်ကနေယူပါမယ်ပြီးဒီအစနာထိနော်ရမယ်နော်ခုလေပင်ကိုဒီပေါ့နော်ဒီမြင်းကွေးကိုအလေထားမယ်အလေထားပြီးတော့ဟိုဘက်ဒီဘက်ယူပေးမယ်လေပင်ရဲ့ကွာဝေးက1 cm လောက်နော်အရင်လည်းမသေးစေနဲ့နော်ဒီအပေါ်မှာတင်မယ်နော်ပြီးလက်ဆွဲပါမယ်တက်ကို
ဒီဟာအလေးထားမယ်နော်အရွယ်အရင်လည်းမကြီးစင်အရင်လည်းမသေးစင်နဲ့ဒီအဝိုင်းအရွယ်စားပြီးရင်သူ့ရဲ့ဒီလက်ကဒီနောက်လောက်ထားမယ်လက်အောက်ကဒီနောက်လောက်ထားမယ်နော်တေးမယ်နော်ပြီးသူခုဒီနှစ်ခုဒီအလုံးပေါ့နော်ဒီလက်နှစ်ခုရဲ့ကြားမှာဒီကလက်မောင်းဆိုင်ပါဒီကလက်ဝပေါ့နော်ကြားမှာလက်ပြန်ဆွဲမယ်ဒီအရွယ်စားအဝိုင်းပြန်ဆွဲပါမယ်နော်โอเคရောဒီကနေအဝိုင်းကိုဒီအပေါ်ဘက်လည်းမရောက်ဘူးเนาะဒီနာဒီပခုံးရဲ့အပြင်ဘက်မရောက်ပါဘူးဒီနားပဲဝိုက်ပါမယ်တတိထားပါပြီးတော့ဒီပခုံးနဲ့အတိုင်းပဲဒီအဝိုင်းအတိုင်းပဲလိုက်ဆင်းပါမယ်ပြီးရင်ဖြောက်မယ်ဒီနားအထိပေါ့နော်ဖြောက်မယ်နော်ဒီလိုမဖောင်းပါဘူးဖြောင်းလေးပဲတိုင်းမလိုက်ဆင်းပါမယ်ပြီးရင်ဒီကလည်းလက်အရေးစားပဲဒီလောက်ဆိုဒီလောက်ရောက်သွားပါမယ်ပြီးရင်ဒီအထိမဟုတ်ပါဘူးနော်ဒီလောက်ရေးစားသူလက်မောက်ရေးစားတက်လိုက်ပါမယ်တော့ဒီနားကနေပြီးတော့ယူပါမယ်နည်းနည်းဖောင်းမယ်မတိတမတာလေးပဲဖောင်းနော်ပြီးရင်ဖောင်းမယ်ပြီးတော့နော်တော့ပါမယ်ဒီလက်ဝနေရပဲပေါ့နော်ပြီးရောဒီတိုင်းကိုပြီးရှင်းဗီဒီယိုမှာလက်ဆွဲပြထားတဲ့အတိုင်းပဲဟုတ်ပါနော်စပယ်ပြီးတော့ဒီကနေပြီးတော့ဆောင်းမယ်ဆဲမယ်သမပဲယူမယ်ပြီးတော့ဒီလက်ပုံစံမှာနော်လက်ကဒီကလက်ပုံစံတစ်မျိုးနော်ဟောပြန်ဆွဲပြမယ်ရောဒီတိုင်းပြီးတော့ဒီကလည်းတိုင်းပြီးတော့ဒီနားမှာဒီနားလက်ကြားမှာပြန်ပြီးထည့်မယ်နော်โอเคလက်ပြီးဒီဘက်လက်ရောဒီဘက်လက်ဒီအဝိုင်းနဲ့ဟိုဘက်လက်အဝိုင်းကညီနေရပါမယ်တူနေရပါမယ်အရွေးစားပေါ့နော်မဟုတ်ရင်လက်မောင်းတစ်ဖက်ကအရန်သေးပြီးတော့တစ်ဖက်ကအရန်ကြီးလို့ဖြစ်သွားမှာလို့ပါအခုဒီဘက်လက်ကလမ်းလျှောက်နေတဲ့ပုံပေါ့နော်ဆိုတော့လက်ဒီတစ်ဖက်ကနောက်ရောက်သွားမယ်နော်နောက်ရောက်သွားမယ်တစ်ဖက်ကရှေ့မှာတိုင်းချထားမယ်ဒီလက်ကနောက်မှာရောက်ထားတဲ့ပုံပါပေါ့နော်ဒီတိပဲဒီအတိုင်းပဲလို့ဆွဲပါမယ်နော်ဒီတိုင်းမချိုက်ဘူးနော်ဒီဟာကိုလည်းအရင်မချိုက်ဘူးဒီတိုင်းလည်းဒီတိုင်းမချိုက်ပါဘူးဒီတာလေးဒီလောက်ဆွဲပေးပါမယ်